ဒီကတော့ဘူးသွားနေလမ်းတွေကဥဒ္ဒေတွေဆိုတာပြောကြတယ်။အဲ့ဒီတော့လုံးချောက်ချက်တဲ့ဟာတွေအလုံးကိုတင်မချေပြီးတော့ဒီကတော့ဟာသွားကြတာဗျ။အလုံးဘူးပေါင်းဆောင်ရွက်ဆွေးနွေးညှိနှိုင်းတဲ့မြင်ပြီးတော့မကောင်းလို့လမ်းကိုလျှောက်လမ်းကြောင်ဒီကတော့ဒီအနာဝင်ဖွဲ့စည်းဖို့တနိုင်ထဏဖို့ဒီကတော့ဟာသွားကြတာဗျ။အလုံးဘူးပေါင်းဆောင်ရွက်ဆွေးနွေးညှိနှိုင်းတဲ့မြင်ပြီးတော့မကောင်းလို့လမ
ကျွန်တော်ကဝင်ကြီးပေးခြင်းတယ်သူတို့ကတည်းကဒီလိုပြန်ပြီးဦးကြီးပေးအောင်လို့ဒီကတော့အတိတ်ကဟာတွေကိုဒီလိုတွေကထားခဲ့မှဖြစ်မှာဗျာဘာလို့လဲဆိုတော့အတိတ်ကနာကျင်မှုတွေကဒီမှာအားလုံးကခန်းကျင်တွေရှိပြီးရှင်းကြတော့တယ်အဲ့ဒါတွေကိုဖြေပြောင်းအောင်တန်းပြူရှိနာကောင်းအောင်ဒီဆောက်ဖို့အတွက်ပါဒီလိုတန်ဃာတော်တွေလည်းပဲရှိနာကောင်းအောင်ဒီဆောက်ဖို့အတွက်ဘုလိုမျိုးတွေကပူပေါင်းဆောင်ရွ
I'm going to go to the hospital.